ြင်လိုက်နဲ့လားမသိရောဇလန်းကြီးမအဲ့ရဲ့ဘာကြောင့်ဖြစ်တော်လဲဆိုတော့သိရမှာဒါပေမဲ့ဒီကတော့ကိုပိုစဲစူးစမ်းမှုရဲ့ရင်းရောရဲ့စူးစမ်းမှုရဲ့ချာမင်းသားမင်းသမီးရဲ့စူးစမ်းမှုရဲ့လည်းဒီစကားရဲ့အောင်မြင်တဲ့စကားနဲ့မလို့ကြည့်ပါဘာပဲလို့လို့အောင်မြင်ပါစေမင်းရဲ့နံပါတ်ဖြစ်ပါကျေးဇူးတော်လေသူနဲ့ကျွန်တော်နဲ့ဆင်ပေါ်မှာလည်းရင်းအပေးယူမိတယ်အာစကားပြောတဲ့အပေးယူမိတယ်သူကကျွန်တော်တို့ရဲ့အသက်အနည်းငယ်ငယ်ပေမဲ့ကျွန်တော်တို့ရဲ့လှုပ်တက်ပို့ပြီးတော့ဝါရှင်းတယ်ဗောနော်ဒီလူပြည်လောကမှာတချင်းဆိုတာပြောပါတယ်တချင်းဆိုတာကျွန်တော်တို့ပို့ပြီးတော့နှစ်နှစ်သုံးနှစ်လောက်ပို့စောတယ်ဗျာအာသူနာမည်စကြည့်ရဲ့အချိန်မှာကျွန်တော်ကဟိုဟာတချင်းကိုလှုပ်တုံးပဲရှိသေးရပါဘောအဲ့တော့ဘာပြောသူညီလာအများကြီးကျွန်တော်ကပြောရုံလဲတိတ်မစင်တစင်လေးတွေဗျเนาะတိတ်မစင်တစင်လေးတွေဆိုဘာပြောကျွန်တော်ငွေကြီးအများနဲ့ကျွန်တော်ညီကျွန်တော်ငွေကြီးကျွန်တော်ဟိုမီဘာလို့မရအောင်မြင်ပါစေဘာလို့ငွေတော့တနေတော့တောက်စားမှုယူတာတွေတစ်ချိန်တော့ရှိခဲ့ပူတော့ဗောအခုတော့ဒါတွေတော့မရှိတော့ပါဘူးကျွန်တော်ကဟိုစုံမှာပဲရှင်းအောင်နောက်ပြစ်တွေပြောပြကြအများပါတယ်ဟောအဲ့တော့မသိတော့ဘူးဗျာတောက်ပြတော့အစိုးတော်ဆိုတော့ကောင်းတင်းတော့တော့ကောင်းပါတယ်ဒါပေမဲ့ तू ကတော့ပူချီတာပါကျွန်တော်ရဲ့ရှင်ဒီတမကအသက်ကြီးလာလေပို့ပြီးတော့အသွေးခေါ်နေအသွေးခေါ်နေပို့ပြီးတော့နူးညံ့ပါစေပို့ပြီးတော့အသက်ကြီးလာလေပို့ပြီးတော့အသက်ပိုရှည်ပါစေအလုပ်တွေအများဆုံးနိုင်ပါသတိပေါက်လည်းမြဲလို့ကျင်းနိုင်ပါစေအပြင်မှုလည်းဒီတမကထိန်းသိမ်းနိုင်ပါစေလို့စတောင်းပေးပါတယ်အာကျွန်တော်ကတခြင်းတွေပဲလို့ဖြစ်နေပါတယ်ကျွန်တော်တခြင်းအသက်တွေအခုပေါက်ခဲ့တဲ့တခြင်းအသက်တွေရောလက်ရှိလုပ်နေတဲ့တခြင်းတွေရောဟိုပရိသတ်ကို music video တွေနဲ့အများနဲ့ပေးနိုင်ဖို့ကျွန်တော်တွေ project အကြီးကြီးချပြီးလုပ်နေပါတယ်ကျွန်တော်စိတ်ဝင်စားသေးပါဘူးပြောလို့ဆိုတော့ကျွန်တော်တော့စကောတော့တော့ကျွန်တော်ရုပ်ရှင်ရိုက်မယ်ဆိုပြီးတော့ကျွန်တော်မီဒီယာသတင်းလွှင့်မှုပါတယ်။ဒါပေမဲ့အဲ့ဒါကြီးကကျွန်တော်အဲ့တချိန်တုန်းကစိတ်ခံစားမှုတွေတစ်ချက်ပါ။ဒါပေမဲ့နောက်ပိုင်းကျတော့တခြင်းပဲဝါသနာပါတာပါ။တရုပ်ဆောင်နဲ့ပတ်သက်ပြီးတော့ခံစားမှုကကြတော့ဗျာ။ဘယ်လိုမျိုးရုပ်ရှင်မင်းသားတယောက်ကိုစင်ပေါ်မှာတခြင်းဆိုခိုင်းသူ့အတွက်ခက်ခဲနေသလိုမျိုးပဲ။ကျွန်တော်တို့ရဲ့ကင်မရာရှင်မှာသူတို့ dialogue တွေချက်ပြီးတော့အဲ့ဒီရဲ့ဇက်ကောင်ဇယိုက်နေရာမှာကျွန်တော်တို့ဝင်ပြုတ်ဆောင်အောင်မယ်ဆိုလို့ရှိရင်ဟိုမတိကျွမ်းတဲ့ဘာသာရဲ့အစ်တတကူကိုတင်ရသလိုမျိုးပဲ။အဲ့ဆိုခက်ခဲပါတယ်ဘယ်ရမဆိုတော့ခက်ခဲပါတယ်ဗျာဟောအချစ်ကြီးကတော့အချိန်တန်လို့ရှိရင်ပြောပါမယ်တော်တော်ဆရာတော့အိမ်တောင်မကြသေးပါလူပြိုပါပဲရှိပါသေးတယ်ဟောနေချင်တာတော့အမေဖေးမှာပဲတတလုံးနေချင်တာပါဒါမဲ့လည်းပြုချိန်တန်ရင်တော့ပြုမယ်ဗျာပြုချိန်မတန်သေးတော့လူပြိုပဲကျွန်တော်တိုင်ဖောင်းညီနေပြီးရတော့ကျွန်တော်လွှဲရင်သူလွှဲမယ်ကျွန်တော်ပေါက်တက်ကြရလို့ရင်သူပေါက်တက်ကြရလို့မယ်အတူတူအလွဲပေါင်းစုံနဲ့အတူတူဆိုင်နဲ့ဆိုင်နဲ့တူတဲ့လူမျိုးကိုမရသေးဘူးအော်ကျွန်တော် single လို့တော့ကြွေးကြော်တော့မဟုတ်ပါဘူးဒါပေမဲ့တကယ်တော့ကျွန်တော်လူပြိုကြီးလည်းမလုပ်ပါဘူးယူတော့ယူမှာပါဒါပေမဲ့တော့ဆရာမြူချင်းသိပါအောင်ဗျာအားလုံးလူသားအပေါင်းအားလုံးပြည်သက်တွေမှာလူသားအပေါင်းအားလုံးအဆက်ဆက်ရအစင်မြေချောမြေအောင်မြင်ပြီးတော့ဘာပဲလုပ်လို့နံပါတ်တနေရာရပါစေလို့ဆုံး